abundant, များပြားသော accelerate, အရှိန်မြင့်တင်သည် accurate, တိကျသော achieve, အောင်မြင်ရရှိသည် adapt, လိုက်ရောညီထွေဖြစ်စေသည် adequate, လုံလောက်သော adjacent, နီးကပ်သော advocate, ထောက်ခံသူ aggressive, တိုက်ခိုက်ဆန်သော allocate, ခွဲဝေသည် ambiguous, အဓိပ္ပာယ်မရှင်းလင်းသော analyze, ခွဲခြမ်းစိတ်ဖြာသည် anticipate, ကြိုတင်မျှော်မှန်းသည် apparent, ထင်ရှားသော appreciate, တန်ဖိုးထားသည် arbitrary, စည်းကမ်းမရှိသော aspect, အပိုင်း assess, တန်ဖိုးဖြတ်သည် assign, တာဝန်ပေးသည် assist, ကူညီသည် assume, ယူဆသည် assure, အာမခံသည် attach, ချိတ်ဆက်သည် attain, ရရှိသည် attempt, ကြိုးစားသည် attribute, အကြောင်းပြုသည် aware, သိရှိသော benefit, အကျိုးကျေးဇူး bias, brief, ချုပ်တင်ပြသော capable, လုံနိုင်စွမ်းရှိသော cease, ရက်တန့်သည် clarify, ရှင်းလင်းစေသည် coherent, တစ်ဆက်တည်းဖြစ်သော collaborate, ပူးပေါင်းလှုပ်ဆောင်သည် compile, စုစည်းသည် complex, ရှုပ်ထွေးသော component, အစိတ်အပိုင်း conclude, သတ်မှတ်ဆုံးဖြတ်သည် conduct, ဆောင်ရွက်သည် confirm, တည်ပြုသည် conflict, မညီညွတ်မှု conform, လိုက်နာသည် consistent, တသက်မှတ်တည်းဖြစ်သော constitute, ဖွဲ့စည်းသည် construct, တည်ဆောက်သည် consume, စားသုံးသည် context, အခြေအနေ contrast, နှိုင်းယှဉ်ခြားနာသည် contribute, အထောက်အကူပြုသည် controversial, အငင်းပွားဖွယ် conventional, ရိုးရာဆန်သော convey, ပို့ဆောင်သည် convince, ယုံကြည်စေသည် core, အဓိက create, ဖန်တီးသည် criteria, စံနှုန်းများ crucial, အရေးကြီးသော culture, ယဉ်ကျေးမှု data, အချက်လက် debate, ဆွေးနွေးငင်းခုန်သည် deduce, ခံမှန်းသည် define, သတ်မှတ်သည် demonstrate, ပြသသည် deny, ငင်းဆိုသည် derive, ဆင်းသက်လာသည် design, ဒီဇိုင်းဆွဲသည် detect, ရှာဖွေတွေ့ရှိသည် determine, ဆုံးဖြတ်သည် develop, ဖွံ့ဖြိုးစေသည် differentiate, ခွဲခြားသည် diminish, လျော်နည်းစေသည် distribute, ဖြန့်ဝေသည် diverse, မတူကွဲပြားသော document, မှတ်တမ်းတင်သည် domestic, ပြည်တွင် dynamic, လှုပ်ရှားသော economy, စီးပွားရေး efficient, ထိရောက်သော elaborate, အသေးစိတ်ရှင်းပြသည် eliminate, ဖယ်ရှားသည် emphasize, အလေးပေးသည် enable, လုံနိုင်စေသည် encounter, ကြုံတွေ့သည် energy, စွမ်းရင် enhance, တိုးတက်စေသည် ensure, တေချာစေသည် establish, တည်ထောင်သည် evaluate, တန်ဖိုးသတ်မှတ်သည် evolve, တဖြည်းဖြည်းဖွံ့ဖြိုးသည် exceed, ကျော်လွန်သည် exclude, ဖယ်ထုတ်သည် expand, ချဲ့ထွင်သည် expert, ကျွမ်းကျင်သူ explicit, ရှင်းလင်းသော exploit, သုံးချသည် explore, စူးစမ်းသည် export, တင်ပို့သည် expose, ဖော်ထုတ်သည် extend, တိုးချဲ့သည် facilitate, အစဉ်ပြေစေသည် factor, အကြောင်းအရာ feature, အထူးလက္ခဏာ federal, ဖက်ဒရယ် focus, အာယုံစိုက်သည် function, လှုပ်ဆောင်ချက် fundamental, အခြေခံ generate, ထုတ်လုပ်သည် global, ကမ္ဘာလုံးဆိုင်ရာ goal, ရည်မှန်းချက် gradual, တဖြည်းဖြည်း highlight, ထင်ရှားစေသည် identify, ခွဲခြားသည့်သည် impact, သက်ရောက်မှု implement, အကောင့်ထဲပေါ်သည် imply, အတိတ်ပဲညွှန်းသည် import, တင်သွင်းသည် indicate, ပြသသည် individual, ပုဂ္ဂိုလ်တဦး induce, ဖြစ်စေသည် inevitable, မရှောင်လွဲနိုင်သော influence, သက်ရောက်စေသည် initial, အစပိုင်း innovate, စမ်းသစ်တီထွင်သည် input, ထည့်သွင်းချက် insight, နှဆိုင်သောနားလည်မှု inspect, စစ်ဆေးသည် instance, ဥပမာ integrate, ပေါင်းစည်းသည် intelligence, ဉာဏ်ရည် intense, ပြင်းထန်သော interact, အပြန်အလှန်ဆက်သွယ်သည် internal, အတွင်းပိုင်း interpret, အတိတ်ပဲပေါ်သည် intervene, ကြားဝင်ဆောင်ရွက်သည် isolate, ခွဲထုတ်သည် issue, ပြဿနာ justify, သက်သေပြသည် labor, အလုသမား layer, လွာ legal, ဥပဒေနှင့်ဆိုင်သော legitimate, တရားဝင်သော levy, အခွန်ကောက်သည် link, ချိတ်ဆက်သည် locate, နေရာချသည် maintain, ထိမ့်သိမ်းသည် major, အဓိက maximize, အများဆုံးလုပ်သည် mechanism, စနစ် media, မီဒီယာ method, နီလန်း minor, အသေးစား modify, ပြင်ဆင်သည် monitor, စောင့်ကြည့်သည် motivate,
လှုံ့ဆော်သည် mutual, အပြန်အလှန် neutral, မပတ်မလိုက်သော notion, အယူအဆ objective, ရည်ရွယ်ချက် obtain, ရရှိသည် occur, ဖြစ်ပေါ်သည် omit, ချမ်းလက်သည် option, ရွေးချယ်မှု outcome, ရလဒ် output, ထွက်ရှိချက် overall, စုစုပေါင်း participate, ပါဝင်သည် perceive, သိမြင်သည် percent, ရာခိုင်နှုန်း period, ကာလ persist, ဆက်လက်တည်ရှိသည် perspective, အမြင် phase, အဆင့် policy, မူဝါဒ potential, အလားအလာ precise, တိကျသော predict, ခံမှန်းသည် previous, ယခင် primary, အဓိက principle, အခြေခံစည်းမျဉ်း prior, မတိုင်မီ process, လုပ်ငန်းစဉ် promote, မြင့်တင်သည် proportion, အချိုးအစား protect, ကာကွယ်သည် prove, တက်သေးပြသည် provide, ပေးသည် publish, ထုတ်ဝေသည် purchase, ဝယ်ယူသည် range, အကျယ်ဝန်း react, တုံ့ပြန်သည် regulate, ထိန်းချုပ်သည် reinforce, အားဖြည့်သည် reject, ငင်းပယ်သည် release, လွှတ်ပေးသည် rely, အားကိုးသည် remove, ဖယ်ရှားသည် require, လိုအပ်သည် resolve, ဖြည့်ရှင်းသည် respond. တုံ့ပြန်သည်